အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ MTC မြန်မာတက္ကနီကchannel မှာနေထွေစွာထပ်မံကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့เนาะကျွန်တော်တို့ရဲ့ဒီလို original photo ကနေဒီလို photo အလှလေးကိုစက္ကန့်ပိုင်းအတွင်းလုပ်ချင်တာလုပ်ချင်နေဆိုရင်ကျွန်တော်ရဲ့ video ကိုအဆုံးထိကြည့်လိုက်ဖို့ကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ Play Store ထဲကိုတွားပြီးမှPhoto Room app လေးကို download ဆွဲပေးရမှာဖြစ်ပါတယ် Photo Room app လေးကို download ဆွဲပြီးဆိုတာနဲ့ဒီလိုလေးပေါ်လာလိမ့်မယ်ပေါ့နော် Photo Room AI Photo Editor ပေါ့နော်ဒီကောင်လေးကို download ဆွဲပေးရမယ်ကျွန်တော်က download ဆွဲပြီးတာမလို့ open နိုင်လိုက်မယ်ပြီးရင်ခဏလေးစောင့်ပေးပါနော်ဒါလေးကကျတော့ continue နေပြီပေါ့နော်ပြီးရင်ကျွန်တော်တို့ကကျတော့ဝယ်သုံးမှာမဟုတ်ဘူးဒီ free သုံးမှာဖြစ်တဲ့ကြောင့်မလို့ဒီမှာအမှားချစ်ကိုရွေးလိုက်ပါပြီးတော့ပြီဆိုရင်ဒီထဲချင်းနေတဲ့ဟာတစ်ခုရွေးလိုက်ပါနော်ပြီးတော့ပြီဆိုရင် skip နေပြီပေါ့နော် okay အဲ့ဆိုရင်ကျွန်တော်တို့ဒီ photo room app ထဲရောက်သွားပြီဒီထဲမှာကျွန်တော်တို့အနေနဲ့ Facebook နဲ့လည်းချိတ်ဆက်နိုင်တယ်လို့ Google နဲ့လည်းချိတ်ဆက်လို့ရတယ်ပေါ့နော်ကျွန်တော်ကတော့ Google နဲ့ပဲချိတ်လိုက်မယ်ပေါ့နော် okay ကျွန်တော်ကတော့ Google နဲ့ချိတ်လိုက်ပြီအကောင့်လေးရတော့ပြီပေါ့နော် photo room app ရဲ့ကျွန်တော်ရဲ့အကောင့်လေးရတော့ပြီပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်ဒီထဲမှာဆိုရင် black and white တွေပြီးရင်ဒီရဲ့ background remover လေး original ပုံကနေမှဒီလိုပုံစံချိန်ပေးတာလေးပါတယ်ပေါ့နော်ပြီးရင်ဒီရဲ့ background ဝါပေးတာလေးပြီးရင်ဒီရဲ့ background ကို color ချိန်တာလေးပါမယ်ပေါ့နော်ပြီးရင်ဒီရဲ့ထဲမှာဆိုရင် marketplace လေးရောပါတယ်ပေါ့နော်ပြီးရင် social media Instagram နဲ့ post တွေအမှုတင်လို့ရတဲ့ဟာလေးပေါ့နော်ပြီးရင် TikTok တို့ YouTube cover တို့ Facebook တို့အကုန်လုံးပါထားပေးရပေါ့နော်ပြီးရင်ဒီမှာဆိုရင် profile ပုံတွေပေါ့နော်ပြီးရင်ဒီရဲ့minimal shop တွေပြီးရင်ဒီရဲ့ product ပုံစံတွေအလားထုတ်ပေးတာပေါ့နော်ဆိုတော့အများကြီးရှိတယ်ဒီထဲမှာဆိုတော့ဒီကောင်လေးကကျွန်တော်တို့ပုံရွေးလိုက်ပြီဆိုတာနဲ့စက္ကန့်ပိုင်းအတွင်းပေါ့နော်10မိနစ်တောင်မလို့စက္ကန့်ပိုင်းအတွင်းမှာကျွန်တော်တို့ထုတ်ပေးနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်ပုံလေးကိုတစ်ချက်ရွေးလိုက်မယ် photo ထဲတွားမယ်တွားပြီးဆိုရင်ကျွန်တော်အနေနဲ့ပုံကိုရွေးပေးလိုက်မယ်ဒီမှာခွေးပုံလေးရှိတယ်ဒီခွေးကလေးပုံလေးကိုဒီလိုနှိပ်လိုက်ပြီဆိုတာနဲ့သူကဒီကောင် background remover ပုံစံပေါ်လာတာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့နေမှာသိရှိလို့ရတယ်ဆိုတော့ white black and white ရှိမယ်ပြီးရင် background remover ပေါ့နော်ဒါကြတော့ပြီးရင်ဒါကြတော့ original photo ပေါ့နော်ဒီထဲမှာဆိုရင် background ဝါရတာလေးရှိမယ် background ဝါရတာပြီးရင် background ကို black and white ဖြောင်းလောက်တာပေါ့နော်ပြီးရင်ဗလားပေးတာဒီမှာပေါ့နော်ကိုကြိုက်နေတဲ့ရာပုံလေးကိုကြိုက်တယ်ဆိုရင်ဒီကောင်လေးနှိပ်ပြီးတော့ပြီဆိုရင်ဒီမှာ export ဆိုမှထုတ်လိုက်ပြီးတော့ပြီဆိုရင် save to gallery ဆိုရင်မှနှိပ်လိုက်အဲ့ဆိုရင်ရသွားပြီပေါ့နော်ကျွန်တော်တို့တစ်ချက်ကြည့်အောင်ပါလေးရှိတယ်လဲဆိုရင်ဒီမှာဆိုရင်ရောင်းတဲ့နေရာမှာဆိုရင်လည်းအဲ့လိုပဲ marketplace ပြီးတော့ပြီဆိုရင် social media ကိုကနေမှInstagram မှာ story တင်ပါလားတင်မယ်ဆိုရင်ဒီကောင်လေးကို export ထုတ်မှာ download ဆွဲလိုက်ပြီးရင်ကိုကနေမှ YouTube မှာ cover photo ထားမှလားအဆူထားလို့ရတယ်ပြီးရင် Facebook မှာထားမှလားအဲ့မှာအကောင်ကို download ဆွဲလိုက်အဲ့ဆိုရသွားပြီအများကြီးပဲဒီမှာဆိုရင်ဒီရဲ့ခွေးပုံကို profile picture ထားမှလားအဲ့လိုဆိုရင်လည်းထားလို့ရတယ်ပေါ့နော်ဒီကောင်လေးကိုခဏတော့ငါပြောသလို export ထုတ်ပြီးတော့ပြီဆိုရင်ဒီမှာ save to gallery နှိပ်လိုက်အဲ့လိုဆိုရင် download ဆွဲပြီးတော့ပြီအပုံလေးကိုကိုကနေမှဒီရဲ့ကိုရဲ့ gallery ထဲမှာပြင်တော့ကြည့်လို့ရတယ်ပေါ့နော်ပြီးရင် minimal shot ပေါ့နော်ဒီမှာရှိရဲပြီးရင်ဒီရဲ့ပုံလားလေးလုပ်ပြီးတယ် pro ကကျတော့သူကဝယ်သုံးရတာပေါ့နော် pro ကကျတော့ဝယ်သုံးရတယ်ကျွန်တော်တို့ရိုးဒီလိုဘာမှမပါတဲ့ဟာလေးဆိုရင်တော့ free သုံးလို့ရတယ်ပေါ့နော်ဒီမှာဆိုရင် Christmas နီးတော့ Christmas ကရောက်တော့မယ်ဆိုတော့ Christmas ပုံအလားလေးတွေပါထားပြီးရပေါ့နော်ပြီးရင်ဒီမှာဆိုရင်အလားပုံလေးကိုပေါ့နော်ဆိုတော့ကိုကနေမှာတွိုင်းမှာတစ်ခုချင်းစီ edit လုပ်ဆရာမလို့ပါဒီကောင်ကဒီလားအဲဒီကကျွန်တော်တို့ဒီ photo လေးရွေးလိုက်ပြီဆိုတာနဲ့သူ့နဲ့သက်ဆိုင်ရာအကုန်လုံးကိုကိုကနေမှာသူ့ရဲ့ list လေးတွေရှိရဲ့အဲ့ထဲမှာပြင်တော့ကြည့်ပေးအောင်မယ်ဒီမှာ happy birthday ဆိုရင်ဒီမှာခွေးကလေးရဲ့မွေးနေ့ရောက်လာပြီကွာအဲ့ဒါကိုလေးကပတိလုပ်မယ်ဆိုရင်ပုံလားလေးတွိုင်းမှ edit လုပ်နေဆရာမလို့ဒီလိုလေး photo လေးကိုတင်လိုက် happy birthday ဆိုမှအကောင့်စီရှိအကောင့်စင်အောင်ကကိုကြိုက်တဲ့ပုံလေးကိုတော့ယူလို့ရတယ်
တွားရွေးယူလို့ရတယ်ပေါ့နော်ပြီးရင် nature မှာဆိုရင်ကိုယ်ပဲပုံချိုင်တယ်ဟုတ်တယ်မလားချိုင်တဲ့ပုံကိုဒီမှာ download ဆွဲလိုက်ဒါဒီပုံလေးရဖို့ကျွန်တော်တို့အနေနဲ့10မိနစ်တော့မကြာဘူးကွာဒီလားဆိုတော့ဒီမှာအများကြီးရှိတယ်ပုံလေးအောက်မှာလည်းရှိသေးတယ်မှာပေါ့နော်အောက်မှာအများကြီးရှိသေးတယ်ဒီအောက်မှာစက်ကြည့်ချင်တယ်ဆိုရင်လည်းရှိသေးတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာဒီရဲ့ခွေးပုံလေးကိုပဲတစ်ချက်ယူမှာပုံလေးကိုတစ်ချက်ထုတ်ပေးမယ်ဒါလေးရချတော့ကျွန်တော် online short တွေနော်ပြီးရင်ဒီရဲ့ profile ပုံလေးလုပ်ချင်တာတို့နော်ပြီးရင်ဒီရဲ့Facebook တို့Messenger တို့ Facebook တို့ TikTok တို့ Instagram မှာတို့နော် YouTube တို့အမှတင်ချင်နေဆိုရင်ကိုယ်ဒီမှာတိုင်းမှာဒီဇိုင်းတော့ဆွဲစရာမလိုတော့တခါလေဒီရဲ့ပုံထည့်ချင်နေဆိုရင်ဒီပုံလေးကိုကိုယ်ဒီမှာတိုက်ရွေးလိုက်ပေါ့နော်ကျွန်တော်တစ်ခေါက်ပြန်လုပ်ပြပေးမယ်ထားလိုက်ထွက်ပြီးတော့ပြီဆိုရင်ဒီမှာ step from photo ရှိရဲ့အဲ့အလေးတစ်ချက်ဝင်ပြီးတော့ပြီဆိုရင်ကျွန်တော် gallery ထဲဝင်ပြီးတော့ပြီဆိုရင်ဒီမှာ photo ရှိရဲ့ပေါ့နော် photo ထဲပြန်ဝင်ပြီးတော့ပြီဆိုရင်ကျွန်တော်လုပ်ပေးချင်တဲ့ပုံလေးကိုကျွန်တော်အနေနဲ့တစ်ချက်ရွေးပေးရမယ်ပေါ့နော်ကျွန်တော်နောက်တစ်ပုံနဲ့ဥမာပြပေးမယ်ပေါ့နော်ဆိုတော့ကျွန်တော်ဒီရဲ့ AI photo လေးနဲ့ပေါ့နော်ကျွန်တော်ပုံလေးနဲ့တစ်ချက်ဆန်းပြပေးမယ်ဒီမှာဆိုရင်သူကဒါလေးပေါ့နော်ဆိုတော့ဒါ white background က white ဒါလေးက background က black ဆိုတော့ဒီကောင်လေး download တစ်ချက်ဆွဲပြပေးမယ် export ထုတ်မယ်ပြီးတော့ save to gallery ပြီးရင်ဒီကောင်လေး save to gallery export ထုတ်ပြီးမှ save to gallery okay ပုံရှိသွားပြီဒါလေးက original photo ပေါ့နော်ဒါကျတော့ background ဖြောက်ထားပြီးရယ်ပြီးရင်ဒီမှာကွာနေမှာ profile တင်ဒီပုံကို profile တင်ချင်တယ်မလားဒါမှမဟုတ်လည်းရွှေ့ချင်တယ်ဆိုရင်ရွှေ့လို့ရတယ်အကောင်ကိုကျွန်တော် export ထုတ်မယ်ပြီးရင် save to gallery လုပ်မယ်ဒီမှာဆိုရင်ကျွန်တော်တို့ Facebook မှာဒီပုံတင်ချင်တာလားဟုတ်တယ်မလား Instagram မှာတင်ချင်တာလားအနောက်ဘက် background color change ထားတဲ့ဒီကောင်ကကျတော့လေပြီးရင် classic ဆန်တဲ့ဟာလေးကိုကြိုက်တယ်ဆိုရင်ဒီထဲမှာ download ဆွဲလိုက်ပြီးဒီမှာ social media ကိုယ်ဒီမှာ Instagram မှာတင်ပါလား TikTok မှာတင်ပါလားဟုတ်တယ်မလား YouTube ကပါ photo အတွက်တင်ပါလားပြီးရင် Facebook ကပါအတွက်လားဟုတ်တယ်မလားရွေးလို့ရတယ်ဒီမှာ Christmas ပုံလားလေးတွေရှိရပါတော့ဆိုတော့ကိုယ်ဒီမှာဒီလိုပုံစံလေးတွေဒါလေးတစ်ချက်နေကြည့်မယ်ဒီလိုလေးပေါ်တယ်ဆိုရင်ကိုယ်ဒီမှာနည်းနည်းပါရွှေ့လို့ရတယ်ပေါ့ဒီလိုလေးအဲ့မှာ export ထုတ်မယ်ပြီးရင် save to gallery နိုင်မယ်ပြီးရင် factory မှာကို channel တက်တဲ့ပုံလေးတစ်ပုံပြန်ရှာပေါ့ဒီမှာဒီလိုပုံစံလေးဆိုရင်လည်းကိုယ်ဒီမှာရွေးလို့ရတယ်အဲ့မှာကိုယ်ဒီမှာပုံလေးရွှေ့ပြီးလို့ရတယ်ပြီးရင် export ထုတ်မယ် save to gallery ပြီးဒီအောက်မှာလည်းအများကြီးရှိတယ်ကိုချိုင်းနေတတ်တဲ့ဒီရဲ့ပုံကိုကိုယ်ကနေမှရွေးယူလို့ရတယ်ပေါ့နော် ID photo okay ကျွန်တော်စိတ်ထားတဲ့ပုံလေးကိုတစ်ချက်ကြည့်လိုက်အောင်